အားလုံးမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်ပြပြချင်တဲ့အကြောင်းအရာလေးကပီကန်ချင်းသုံးမျိုးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါလိမ့်ခင်ဗျာအဲ့တော့ပီကန်ချင်းသုံးမျိုးဆိုတာဘာတွေလဲဆိုတော့သိရအောင်လို့ဒီဗီဒီယိုလေးကိုစောင့်ကြည့်ပြကြပါအောင်ခင်ဗျာကျွန်တော်တို့မြန်မာလူမျိုးတွေကသူတစ်ပါးကိုပီကန်မှုတက်ဆိုလို့ရှိရင်လက်တွန့်တက်တဲ့လူမျိုးတွေမဟုတ်ကြပါဘူးခင်ဗျာအလူတန်းဆိုရ
ေသူတွေအတွက်ဆိုရင်လည်းအမြဲတမ်းအဆင်သင့်ရှိနေတတ်ကြပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့တတိမထားမိရလေးတခုရှိပါတယ်ခင်ဗျာ။ဒါကတော့ကျွန်တော်တို့ပေးကမ်းလိုက်ရုံနဲ့ပြီးသွားပြီလား။နောက်ဆက်တွဲဖြစ်ပေါ်လာမယ့်အကျိုးဆက်တွေကိုရောကျွန်တော်တို့စဉ်းစားဖို့မလိုဘူးလားဆိုတာကိုဒီနေရာမှာကျွန်တော်တို့စဉ်းစားကြည့်အောင်ဗျာ။ကဲတော့စဉ်းစားရင်းနဲ့ပဲကျွန်တော်အခုပြောမယ့်ပေးကမ်းခြင်းသုံးမျိုးကြောင်းလေးကိုဆက်ပြီးနားထောင်ပြီးကြည့်ပါအောင်ဗျာ။ပထမဆုံးတစ်ခုကတော့ဆိုကျဲပေးကမ်းခြင်းလို့ခေါ်ပါတယ်။ကျွန်တော်ဥပမာလေးတစ်ခုအနေနဲ့ပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်ကမတန်ဆွမ်းတဲ့သူတစ်ယောက်ကိုကူညီခြင်းနဲ့အတွက်ကျွန်တော်တတ်နိုင်တဲ့ပတ်စံပမာဏတစ်ချို့ကိုပေးလိုက်ပါတယ်။ဥပမာ5000မျိုး3000မျိုးပေါ့ဗျာ။အခုလိုမျိုးကျွန်တော်ကပေးပြီးသွားလို့ရှိရင်ကျွန်တော်ကလည်းကျွန်တော်ဘဝမှာပြန်ပြီးရချင်းလဲမယ်။သူကလည်းသူ့ဘဝမှာပြန်ရခဲ့မယ်။သူနောက်ပိုင်းမှာဆက်ဖြစ်တယ်ဆိုတာကိုကျွန်တော်စိတ်ဝင်စားအောင်ကျွန်တော်ပေးတဲ့ပတ်စံနဲ့သူတမင်းမဲဆာဆာအရက်ပဲတောက်တော့ကျွန်တော်လုံးဝစိတ်မဝင်စားဘူးအဲ့တော့ကျွန်တော်ပြုကျင်တဲ့လူဒါနာတစ်ခုကျွန်တော်ပြုလိုက်ရတဲ့အတွက်ကျွန်တော်ကျေနပ်တယ်သူလည်းကျေနပ်သွားတယ်သူ့အတွက်ခဏတာအခက်ခဲကြီးပြည်နေသွားတယ်ဒါပေမဲ့အဲ့ဒီပတ်စံကုန်သွားတဲ့အခါမှာတော့သူရဲ့ဘဝကအခက်ခဲခက်မြေတိုင်းခက်နေမှာဖြစ်ပါတယ်ဒီသဘောလေးပါနံပါတ်2ဒုတိယတစ်ခုကတော့ထောက်ပံ့ပေးကမ်းခြင်းလို့ခေါ်ပါတယ်။အဲခုနဥပမာလေးကိုပဲကျွန်တော်ပြန်လဲပါမယ်။ကျွန်တော်ကမတန်ဆွမ်းတဲ့ဒုတိယကိုကူညီခြင်းနဲ့အတွက်ကြောင့်မို့လို့ကျွန်တော်ကပတ်စံ5သိန်းပေးလိုက်ပါတယ်။ဒါပေမဲ့ခုနလိုမျိုးဒီပတ်စံကိုသူတုံးချင်တာတုံးသူဘာပဲလုပ်ရတယ်ဆိုတာမျိုးမဟုတ်တော့ပါဘူး။အဓိကကသူရင်းနှီးမတည်ငွေအတွက်ကျွန်တော်ကထုတ်ပေးလိုက်တာပါ။ဒီငွေကိုအသုံးပြုပြီးတော့မှသူကအလုပ်တစ်ခုလောက်ပါလိမ့်မယ်။9သိန်းကနေ10သိန်းဖြစ်ရပါမယ်။10သိန်းကနေ3000ဖြစ်လာပါမယ်။ဒီလိုမျိုးသူအလုပ်ကိုတည်တည်ချာချာကြိုးစားပြီးတော့လုပ်ကံရပါမယ်။ကျွန်တော်ကလည်းသူတကယ်အလုပ်လုပ်မလုပ်ဆိုတာကိုအမြဲတမ်းစောင့်ကြည့်သုံးသပ်နေမှာဖြစ်ပါတယ်။ဒါဆိုရင်သူ့ဘဝအတွက်ရည်ရှိအလုပ်အကန့်အခွင့်အရေးတစ်ခုရရှိသွားပြီးတော့မှဝင်ငွေတစ်ခုအနည်းနဲ့သူ့ရဲ့ဘဝကိုသူရည်တည်သွားနိုင်မှာဖြစ်ပါတယ်။ဒုတိယရဲ့ကောင်းမွန်တဲ့လုပ်ရက်တစ်ခုကြောင့်သူ့ကိုအကုန်ပြုတဲ့အနေနဲ့ပေးကမ်းတဲ့ပေးကမ်းခြင်းမျိုးပဲဖြစ်ပါလေ။အဲ့လိုပေးကမ်းလိုက်ခြင်းရဲ့နောက်ဆက်တွဲအဖြစ်နဲ့သူ့ရဲ့ရည်မှန်းထားတဲ့ပန်းတိုင်ကိုရောက်စေမဲ့ပေးကမ်းခြင်းမျိုးပဲဖြစ်ပါလေ။ဥပမာဆယ်ရက်အောင်တဲ့ကြောင့်သားတယောက်ကိုသူ့ကိုအကုန်ပြုတဲ့အနေနဲ့သူ့တက်ကတူတက်ရင်ကုန်ကြမဲ့ကုန်ကြစီအားလုံးကိုကျွန်တော်ကထောက်ပံ့လိုက်တဲ့ဆိုပါမယ်။ဒါဆိုရင်သူ့ကိုအကုန်ပြုရတဲ့ရောက်လို့သူ့ရဲ့ဝိညာဉ်ပညာချက်ဖြစ်ချင်တယ်ဆိုတဲ့ရည်မှန်းချက်ကိုလည်းဖြည့်ဆည်းပေးရရောက်ပြီးသားဖြစ်ပါလေခင်ဗျဒီသဘောလေးပါပဲဟုတ်ကဲ့ပါခင်ဗျကျွန်တော်အခုပြောပြသွားတာကတော့စွန်ကျဲပေးကမ်းခြင်းထောက်ပံ့ပေးကမ်းခြင်းချင်းမြင့်ပေးကမ်းခြင်းဆိုတဲ့ပေးကမ်းခြင်းသုံးမျိုးအကြောင်းလေးပဲဖြစ်ပါလေခင်ဗျဒီနေရာမှာအနေနဲ့လို့လည်းဒီခုလေးပြောပြချင်တာကကျွန်တော်တို့မတန်ဆွမ်းသူတွေနဲ့ပတ်သက်လို့ကိုယ်ကြီးထောက်ပံ့မှုတွေဆောင်ရွက်ကြမယ်ဆိုလို့ရှိရင်လေကျွန်တော်အခုပြောသွားခဲ့တဲ့အချက်၃ချက်နဲ့ချိန်ဆပြီးတော့မှစဉ်းစားပြီးစီချင်ပါလေခင်ဗျာအဲ့တော့ဒီနေ့ကျွန်တော်ရဲ့ဗီဒီယိုလေးကနေအားလုံးရဲ့ရှင်ထဲမှာတစ်ခုခုချန်ကယ်လိမ့်မယ်ဆိုလို့ရှိရင်ကျွန်တော်ချိန်ထက်ပါလေခင်ဗျာဒီနေ့တော့ဒီလောက်ပါပဲအားလုံးကိုဆက်ခဲ့ပါတယ်ကျေးဇူးများကြီးပဲတင်ပါတယ်